ကမ္ဘာစစ်တူရင်အဖွဲ့ချုပ်ကလိန်ပြောင်းလဲမှုကိုတရားဝင်စစ်ဆေးအကဲဖြတ်မှုမလုပ်ရသေးခင်အထိသူတို့အဖွဲ့ချုပ်ကအမျိုးသမီးတွေအတွက်ကျင်းပတဲ့ပြိုင်ပွဲတွေမှာလိန်ပြောင်းလဲထားတဲ့အမျိုးသမီးတွေပါဝင်ရှင်ပြိုင်ခွင့်မရှိဘူးလို့ဆုံးဖြတ်လိုက်ပါတယ်။ဆွစ်ဇာလန်နိုင်ငံအခြေစိုက်ကမ္ဘာစစ်တူရင်အဖွဲ့ချုပ် FIDE ကမကြသေးခင်ရပ်ပိုင်းကထုတ်ပြန်တဲ့ဆုံးဖြတ်ချက်ကိုလိန်တူချစ်ခင်သူတွေသားမကသူတို့ရဲ့အခွင့်အရေးအတွက်တက်ကြွလှုပ်ရှားသူတွေကပါပြစ်တင်ဝေဖန်ခဲ့ကြတာပါ။မိမိတို့အဖွဲ့ချုပ်ရဲ့အဖွဲ့ဝင်တွေဟာလိန်ပြောင်းလဲထားတဲ့ပြိုင်ပွဲဝင်တွေကိုအတိမတ်ပြုပေးပြီးတောင်းဆိုချက်တွေအများကြီးလက်ခံရရှိထားပေမဲ့လိန်ပြောင်းလဲထားတဲ့ပြိုင်ပွဲဝင်တယောက်ချင်းစီရဲ့အခြေအနေတွေကိုလေ့လာပြီးမှပြိုင်ပွဲဝင်ခွင့်ပေးမပေးဆုံးဖြတ်နိုင်မှာဖြစ်ပြီးနှစ်နှစ်လောက်အချိန်ကြာနိုင်တယ်လို့ကမ္ဘာစစ်တူရင်အဖွဲ့ချုပ်ကပြောပါရယ်။လိန်ပြောင်းလဲမှုကပြိုင်ပွဲဝင်တယောက်ရဲ့အနေအထားနဲ့အနာဂတ်ပြိုင်ပွဲဝင်ခွင့်အပေါ်တိတိတသားတက်ရောက်မှုရှိတာကြောင့်လိန်ပြောင်းလဲထားတဲ့အကြောင်းသက်ဆိုင်ရာအထောက်အထားကိုအတည်ပြုပြီးမှပြိုင်ပွဲဝင်ခွင့်ပြုလို့ရမှာဖြစ်တယ်လို့ FIDE ကပြောပါရယ်။ FIDE အနေနဲ့နောက်ထပ်ဆုံးဖြတ်ချက်မချခင်အချိန်ထိအမျိုးသားအဖြစ်ကအမျိုးသမီးအဖြစ်ပြောင်းလဲထားသူတွေအနေနဲ့မိမိတို့ကြီးမှုကျင်းပတဲ့အမျိုးသမီးစစ်တူရင်ပြိုင်ပွဲတွေမှာပါဝင်ခွင့်ရရှိမှာမဟုတ်ဘူးလို့ FIDE ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်။အမျိုးသားအဖြစ်လိန်ပြောင်းလဲလိုက်တဲ့အမျိုးသမီးစစ်တူရင်ချန်ပီယံတွေကိုလည်းချန်ပီယံအဖြစ်သတ်မှတ်မှုကနေဖယ်ရှားသွားမှာဖြစ်တယ်လို့ FIDE ကပြောပါရယ်ပြီးခဲ့တဲ့လကကမ္ဘာစပိန်စီးပြိုင်ပွဲအဖွဲ့ချုပ်ကလည်းအမျိုးသားအဖြစ်မွေလာပြီးအမျိုးသမီးတယောက်ဖြစ်အောင်လိန်ပြောင်းလဲထားသူတွေပြိုင်ပွဲဝင်ခွင့်မရှိဘူးလို့ဆုံးဖြတ်ခဲ့တာကြောင့်လိန်တူဆုံးမသူတွေနဲ့လိန်ပြောင်းလဲထားသူတွေကကန့်ကွက်ခဲ့ကြ